อาตนาโดนนิณณะทองอาญา63นี้กวาดตะกระเถ่าต้องแห่ 66 นี้เลยนะทองนะเสตตุนี้สวนละ6ရက်เองอาลิ9ออนไลน์มาหอจะอัดတော့ปุถุชนปวมาอริยะบวชตุอศีญญินติอาจารย์เตียฤตนาโด ဘဝတစ်ခုတည်းမှာပဲပုထုဇဉ်ဘဝကနေပြီးတော့အရိယဘဝကြောက်ရကြတာဖြစ်တယ်။ဘာနဲ့ကြောက်တာတုံးဆိုအတိညာနဲ့ကြောက်ရတာအတိညာနဲ့ကြောက်တော့ဘယ်လိုကြောက်သွားတာတုံးဆိုလို့ရှိရင်ပုထုဇဉ်ဘဝမှာနေ့စဉ်နဲ့အမြ ဖြစ်ပေါ်စည်းဝင်နေတဲ့ကိလေသာတွေကိုအတိညာနဲ့ဖယ်ရှားလိုက်နိုင်လို့ရှိရင်ဒါပုထုဇဉ်ဘဝကအရိယဘဝရောက်သွားတာပဲ။အမှန်ရှုခဏတွေကတော့တူတူပဲ။ကိလေသာဖြစ်ခြင်းမဖြစ်ခြင်းအပြာချမ်းသွားတယ်။အဲ့တော့ပုထုဇဉ်ဆိုတဲ့စကားလုံးကနေစပြီးတော့ကြည့်အောင် ပုထုဇဉ်လို့မာရီယာခေါ်ကြတယ်။ပါဠိစကားလုံးကပုထုစနပုထုစနပုထုဆိုတာညာဆိုအသောကိရိတာတွေကိုစနဖြစ်ပေါ်စေတဲ့ပုဂ္ဂိုလ်လို့ဒီလိုဆိုလို့ပေါ့နော်။ကိရိတာအဖြစ်များတဲ့ပုဂ္ဂိုလ် ပုထုကိတိတိစနင်းတိတိပုထုဇနာတခြားအိဗယ်တွေလည်းပြထားတာရှိတယ်ဒါပေမဲ့ဒီအိဗယ်ကရိုးနဲ့ရှင်းတယ်နော်ပုထုဆိုတာကိရိတာအများကိုစနင်းတိဖြစ်စေတယ်ဖြစ်စေတယ်ဆိုတာဖြစ်နေကြတာရောပါဘို့ဖြစ်ခွင့်ရတယ်လူတယောက်ရဲ့တဏမာလောဘတွေဖြစ်ခွင့်ရနေတယ် ဒါတွေဖြစ်ခွင့်ရနေတယ်မမနာတွေအိတာတွေမရှိအဲ့ဒီကိရိတာမျိုးစုံဖြစ်ခင်ရနေတယ်ဘောဟာပုထုဇဉ်နဲ့ခေါ်တာပဲအဲ့တော့ကိုယ့်ကိုယ်ပုထုဇဉ်လားအရိယာလားကြည့်လဲဆိုရင်ကိုယ်ကကိရိတာတွေဖြစ်နေသေးတယ်ဆိုရင်တော့ဒါအဖြစ်များနေသေးတယ်ဆိုရင်ဒါကိရိတာပုထုဇဉ်ပဲပေါ့အဲ့တော့ပုထုဇဉ်ဆိုတာ ကိရိတာတွေအပြင်များတဲ့ဆိုကိရိတာတွေကဘယ်အနေဖြစ်လာတော့ဆိုဆရာပြောဟောထားတဲ့ဒေသနာတစ်ပုဒ်ကိုကြည့်မယ်။သဝန္တိတပ္ပတိတောတာသဝန္တိတပ္ပတိတောတာသဝန္တိဆိုတာစီဝင်တာတပ္ပတိဆိုတာအာယရဏတွေကနေပြီးတော့စီဝင်နေတာအာယရဏခတ်သိန်းကနေပြီးတော့ ကိရိတာတွေကစီးဝင်နေတယ်စီးဝင်နေတယ်ဆိုတာတင်စားပြီးတော့သုံးတာရှင်ထဲမှာကိရိတာတွေဖြစ်နေတာဆိုလို့ပဲပေါ့တဲ့အဲ့ဒီကိရိတာဖြစ်ပုံလေးကိုနည်းနည်းကြည့်ကြည့်လိုက်အာယရဏဆိုတာပဲအရုံလို့ဆိုလို့ရှိရင်မျက်စိနာနာလျာကာယမနလို့ဆိုတဲ့ဒီအတွင်းအာယရဏ၆ပါးနော်လူတိုင်းမှာရှိတယ် မျက်စိရှိတယ်နားရှိတယ်နှာခေါင်းရှိတယ်လျှာရှိတယ်ကိုယ်ကာယရှိတယ်စိတ်ရှိတယ်အဲ့ဒါတွေနဲ့လာဆက်သွဲတဲ့အာယတနာတွေကဒါအစ္ဆတိကာယတနာတို့ခေါ်ရပေါ့မျက်စိနဲ့လာဆက်သွဲတာကအဆင်းနားနဲ့လာဆက်သွဲတာကနှာလျှာနဲ့ဆက်သွဲတာကအရသာ ကိုယ်ကာယနဲ့ဆက်သွဲတာကအထည်အတွေ့စိတ်နဲ့ဆက်သွဲတာတော့အာယုမျိုးစုံနော်အဲ့တော့ဒါတွေကကိုယ်တိုင်းသိနိုင်တာပဲမျက်စိရှိလို့အစဉ်အာယုနဲ့မြင်ရတယ်နားရှိလို့အသံနဲ့ကြားတယ်နှာခေါင်းရှိလို့အနံ့နဲ့ရလာတယ်လျှာရှိလို့အရသာသိတယ်ကိုယ်ကာယရှိတဲ့ကြောင့်ထိတိ စိတ်ဖြစ်တယ်စိတ်ရှိသည့်အတွက်ကြောင့်စိတ်ကူးစိတ်တန်းနေဖြစ်ပေါ်လာတယ်လို့
Eri, yasi nana leya kaya. Subhadada ganarata kundapa. Mena dhamma. Yasi nana leya kaya mena. Subhadada ganarata kundapa dhamma dukhole. Adwin ayum. Ayatana chao miu ne. Adwin ayatana chao miu. ပေါင်းဆောင်ပေါင်းဆောင်သွားတဲ့အခါမှာပါရိစည်းဝင်လာတော့ဆိုမျက်စိကမြင်ပြီးတော့အဆင့်အယုံကိုဆွဲပြုတ်ပြီးတော့နှစ်သက်တဲ့ဝေါ်ကြတယ်ဆိုရင်တဏှာစည်းဝင်လာတယ်မနှစ်သက်ဘူးသဘောမကြဘူးဆိုလို့ရှိရင်ဒေါသကိလေသာစည်းဝင်လာတယ် အဲ့လိုမဟုတ်ဘူးအမှတ်တမဲ့ဒါတွေကိုတတိပပူဘူးဆိုလို့ရှိရင်အဝိဇ္ဇာဆိုတဲ့ကိလေသာစီးဝင်အာယုန်တစ်ခုကိုမြင်လိုက်တိုင်းကြားလိုက်တိုင်းနော်အနံ့ရလိုက်တိုင်းစိတ်ထဲကဒီလျာကအရသာသိလိုက်တိုင်းစိတ်ဒီဖြစ်လိုက်တိုင်းဖြစ်လိုက်တိုင်းမှာဒီကိလေသာတွေဟာ ပေါင်းစုံမှုကိုအကြောင်းပြုပြီးအာရဏတွေအတွင်းအာရဏနဲ့အပြင်အာရဏဒီနှစ်ခုကိုပေါင်းစုံမှုကိုပေါင်းစုံမှုကိုအကြောင်းပြုပြီးတော့သောဝါဆိုတဲ့ကိလေသာတွေဖြစ်တယ်ဒေါသဆိုတဲ့ကိလေသာတွေဖြစ်တယ်မောဟဆိုတဲ့ကိလေသာတွေဖြစ်တယ်အဲ့ဒီကိလေသာတွေကနေဆင်ပွားပြီးတော့မရေမတွက်နိုင်အောင်များပြားလာတဲ့ကိလေသာတွေဖြစ်ပွားလာတယ်လို့ဆိုလို့ရှိရင်အဲ့ဒါကုသစဉ် ပုရုဇေဆိုအဲ့လိုပဲကိလေသာတွေဖြစ်နေတာဒါကိုအဝန်တိတပ္ပတိသောတာအာရဏရဲ့အကြောင်းပြုပြီးတော့အဲ့ဒီကနေပြီးတော့ကိလေသာတွေကဖြစ်ပွားနေတယ်ကိနသောတောပိရိယတိသောတာဆိုတာရေစီးစီးဆင်းလာတဲ့အေအရင်တာဝတ္တသနာ တချို့နေရာမှာတော့သောတာဆိုတာနာကိုပြောတာဒါကတော့စီးဝင်နေတဲ့စီးချောင်းအတိတ်ပဲဟောရေစီးချောင်းလို့အတိတ်ပဲရှင်စီးချောင်းဆိုတာမြစ်တီချောင်းတွေအတိတ်ပင်လည်းစီးဝင်တယ်လို့သူကလည်းနှိမ့်နေပဲကိုစီးဝင်နေတာအဲ့တော့ပုရုဇဏီရဲ့တဏ္ဍာမှာကိရိတာတွေကအဲ့ဒီလိုကိုစီးဝင်နေတာမြစ်ကြီးကရေတွေကပင်လည်းစီးဝင်နေတယ်လို့သူကစီးဝင် အာရိစီဝင်နေလို့ဆိုတာကိုတဏှာဆိုတဲ့ကိလေသာတွေစီးဝင်နေတဏှာဆိုတဲ့ကိလေသာဒိဋ္ဌိဆိုတဲ့ကိလေသာတခြားကိလေသာတွေထူးစေရတရားတွေအဝိဇ္ဇာတွေဒါတွေကသူရဲ့တဏှာဖြစ်တယ်ဖြစ်လာတာကိုပဲစီးဝင်နေလို့ပြောတာနော်တင်စားပြီးတော့အဲ့တော့သူကပင်မယ်ကြီးလို့သဘောထားလိုက် ပင်လေကြီးသဘောထားပြီးတော့ပေကပင်လေစီးဝင်နဲ့မြစ်ချောင်းနေရာပါတယ်တော့ဆိုမျက်စိနာနာလျာကာယဖုပတ္တရကနာရတ္တဖုတ္တပါနောက်မနတမဆိုတဲ့ဣစ္ဆတိကာယရဏ၆ပါးပါရဏ၆ပါးအဲ့ဒီ၆ပါးပေါင်းစုံမှုကိုကြောင့်ပြုပြီးတော့လူတွေရဲ့တဏ္ဍာမှာကိရိတာတွေ ရှင်နေကိရိတာတွေကဖြစ်လာတယ်အဲဖြစ်လာတာကိုပဲစီးဝင်တယ်လို့ပြောတယ်နော်ဖြစ်ပွားနေတာကိုပဲစီးဝင်တယ်မနာတော့အပြင်ဟန်လာတာတော့မဟုတ်ဘူးပြန်လာတာတော့မဟုတ်ဘူးရှင်လည်းမှဖြစ်တာကိုပြောတာဒါပေမဲ့စာပေရေးသုံးကြတော့အဲ့ဒီအပေါက်တွေကနေစီးဝင်နေတယ်လို့သူတို့သုံးလိုက်တာပေါ့နော်စီးဝင်နေတော့အဲ့ဒီလိုစဉ်ဆက်မပြတ်မြင်လိုက်တိုင်း ကိလေသာဖြစ်တယ်ကြားလိုက်တိုင်းကိလေသာဖြစ်တယ်အနံ့ရလိုက်တိုင်းကိလေသာတွေဖြစ်တယ်လျာကရတာပေါ်လိုက်တိုင်းကိလေသာတွေဖြစ်တယ်ခဏကိုထိတွေ့လို့သိလိုက်တိုင်းကိလေသာဖြစ်တယ်စိတ်ကူးကြံသိလိုက်တိုင်းကိလေသာတွေကဖြစ်လာတယ်ဖြစ်များတယ်ပေါ့နော်မဖြစ်တဲ့ချိန်လည်းရှိတယ်ပေါ့ဥပမာမယ်ကုသိုလ်စိတ်ဖြစ်နေတဲ့ချိန်လေးတော့လောကောင်းလို့မဟုတ်ပေါ့ဒါမှမဟုတ်
စီဝင်နေတဲ့ချိန်တွေများတယ်ပေါ့ကိလေသာတွေစီဝင်နေအဲဒါကြောင့်လို့ပုထုဇဉ်ဆိုတာကိလေသာတွေဖြစ်များတာကိုပြောတာအဲဒါကိုယ့်ကိုယ်ဆင်ញင်သုံးသပ်ကြည့်ပေါ့ကိုယ်ဆင်ញင်သုံးချက်ကြည့်လိုက်လို့ရှိရင်ဒါရိတ္တရိစုံတိုင်းစုံတိုင်းနော်စီဝင်နေဆိုတော့မဆုံးမနေတဲ့အခါကျတော့ဘာဖြစ်တာလို့ဆိုတော့ခုနစိတ်နဲ့မနာဆိုတာနဲ့တခြားအာယုန်นี่လို့ခေါ်ရတဲ့သုပယံတရံကတယံမှာအတ္တယံဖုတ္တပယံမှာတပါးကျန်တဲ့အာယုန်นี่ကိုဓမ္မလို့သုံးလိုက်တာဒီတရားဓမ္မကိုပြောတာမဟုတ်ဘူးစိတ်ကူးတဲ့မှာပေါ်တဲ့အာယုန်นี่ကိုဓမ္မလို့သုံးလိုက်တာအဲတော့မနာဆိုတဲ့စိတ်နဲ့ဓမ္မဆိုတဲ့အစင်တန်နာအရာတာအထီးတွေ့မှာတပါးစိတ်ကူးတဲ့မှာပေါ်လာတဲ့အာယုန်ဒီမြင်ပမြင်ရတဲ့အာယုန်မကြားရဘူးမမြင်ရဘူးမကြားရဘူးအနံ့အနေနဲ့မရဘူးအရာတာအနေနဲ့မသိဘူးထိတာအနေနဲ့မသိဘူးစိတ်ထဲမှာသာသိတဲ့အာယုန်အဲ့ဒီအာယုန်နေနဲ့ဆုံနိုင်လို့ရှိရင်လည်းပြိတ္တာဖြစ်လာတာပဲအဲ့ဒါကိုစီဝင်တယ်လို့ပြောတာအဲ့ဒါကိုသဝန္တိသပတိတောတာသောတာကိရိတာရေစီချောင်းနေဟာသဗ္ဗတိအာယရဏအာလုံးကနေပြီးတော့သဝန္တိစီဝင်နေကြတယ်ကိုကောကိုသိခြင်းသိတယ်နော်အဲ့ဒါစီဝင်နေအဲ့လိုစီဝင်တာကိုခံနေရတဲ့စီဝင်မှုများပြတဲ့ပုဂ္ဂိုလ်တွေကိုပုထုဇဉ်လို့ခေါ်တာပုထုဆနကိရိတာရဲ့အများကြီးဖြစ်တယ်။အဲ့တော့ပုရုဇဉ်ကအရိယဘုရားကိုကြောက်မှုဆိုတာဒါရီစီဝင်တာတွေကိုပိတ်ပစ်ဖို့လိုတာပေါ့။မပိတ်ရင်တော့ကိရိတာတွေဆက်ဝင်နေ။အဲ့တော့ပုရုဇဉ်ဆိုတာနှမျိုးခွဲလိုက်တဲ့ကောင်ဒီစီဝင်နေတာကိုစီဝင်မှန်တော့မသိတဲ့ပုရုဇဉ်သူဆိုတာဓမ္မအတိမရှိတဲ့ပုဂ္ဂိုလ်တွေကကိုလောဘဖြစ်လဲဖြစ်မှာမသိဘူးလောဘလည်းငါပဲလို့ထင်တာဒေါသလည်းငါပဲလို့ထင်တာမောဟလည်းငါပဲလို့ထင်တာပဲအကုန်လုံးကာနဲ့သဘာဝတရားကိုခွဲခြားမသိနိုင်တော့အောင်မသိတဲ့သိဉာဏ်ကိမဲ့နေတဲ့ပုထုဇဉ်တွေကိုအန္တပုထုဇဉ်လို့ခေါ်တယ်အန္တပုထုဇဉ်အန္တဆိုတာမျက်စိကန်းနေတယ်ဒီနေရာမှာတော့ပညာမျက်စိကွဲနေတယ်လို့သူတို့ပြောလို့လားအန္တပုထုဇဏမျက်စိပြောဟောကြတဲ့ကြီးသောဝတရားတွေကိုသိရှိနားလည်ခြင်းမရှိဘူးသောဝတရားကိုသောဝတရားလို့မသိပဲနဲ့သောဝလို့ပုဂ္ဂိုလ်လို့ထင်ပြီးတော့နော်လောဘဖြစ်ရတာပဲအရသာရှိနေတယ်ဒေါသဖြစ်ရတာပဲအရသာရှိနေတယ်ဒါတွေကငါတို့ကခိတ္တဓာတ်ကြီးစီးဝင်နေတာပါလားလို့လုံးဝမသိတဲ့ပုထုဇဉ်လောကမှာအဲ့ဒီပုဂ္ဂိုလ်တွေကများတယ်ဘုရားရဲ့အဆုံးအမတရားတွေကိုမကြားဘူးယင်ဒါတွေသိတော့မသိဘူးလူပဲလို့ထင်တာပဲဒါတွေကသဘာဝလို့ပဲထင်တာကောင်းတယ်လို့ပဲဖြစ်နေလက်ခံထားတယ်ပျော်ပျော်ပါပါကြီးစီဝင်ခံတယ်ဟောအပြစ်တို့တော့မသိတော့အဲ့ဒါကိုအန္တပုထုဇဏအသိဉာဏ်မျက်စိကိမဲ့နေတယ်ပုထုဇဏအဲ့တော့မြတ်စွာဘုရားရဲ့တရားတော်တွေကိုနားရတဲ့အခါကျတော့ငါဆိုတာမရှိပါလားတရားဝါဆိုတာလည်းမရှိဘူးသဘာဝတရားရဲ့ဖြစ်မှုတသက်ပဲအဲ့ဒါသင်ထားရတာသိပါဥပမာမြင်နေဆိုတာငါမြင်တာမဟုတ်ပါလားမြင်တာဆိုတာသဘာဝတရားရဲ့ဆုံစည်းမှုများတာဖြစ်တယ်လို့သဘောပေါက်လာဥပမာမြင်တယ်လို့ဆိုတာသူတတဝါကမြင်တာမဟုတ်ဘူးမျက်စိရဲ့အခြေအနေကောင်းခြင်းချို့အခြေအနေကောင်းတဲ့မျက်စိမှာအစဉ်အာယုံလားထင်ဟခြင်းမျက်စိကယုတ်တရားတစ်ခုထင်လာတဲ့အစဉ်အာယုံကယုတ်တရားတစ်ခုသူ့အကြောင်းနဲ့သူရှိနေကြ
ญาติเนี่ยสิ้นส่งไล่ได้อาการนี้มาญินติไสสารนี่ปอละเว้ยเอราละส่งลูกปอละดาဖြစ်တယ်ไอ้นี่จ้ะတော့ญินเนี่ยสระဖြစ်ละไม่ส่งเองอ่ะญินเนี่ยโหลไม่ผิดหูไอ้นี่ต้องหมู่เนี่ยมาละเว้ยตะคู่ๆฉุยืนตัวเองตะคู่ฉุยืนตัวแล้วซะญาติกั้นนี่ตัวละกองไม่ถ่าตัวละกองอ๋อญาติอ่ะအမြင်ရတဲ့အနေထားမျိုးရောက်ရင်ဖြစ်စီသို့မဟုတ်မိတ်ထားတဲ့အခါဖြစ်စီယနေ့ဆိုဖြစ်ဘူးတခါအစင်းအာယုံကမျက်စီကိုလာမတိုက်ဘူးမျက်စီမိတ်ထားလို့မတိုက်တာသို့မဟုတ်မျက်စီကန်းနေလို့ဆင်းအာယုံထိမှမတည်တာအဲ့ဒါဆိုလည်းမြင်သိစိတ်ပေါ်ဘူးတော့မြင်သိစိတ်ပေါ်ဖို့တည်းကမျက်စီကလည်းပုံမှန်တော့မဲ့ဖြစ်ရမယ်အစင်းအာယုံကလည်းလာထိရမယ်ကြည့်တဲ့အခါမှာမြင့်သိစိတ်ပေါ်လာတယ်။အဲ့ဒီသုံးခုစုံပြီးခြင်းကိုပဲမြင့်တယ်လို့ပြောတာ။အဲ့ဒါကိုလှုပ်တာလားလို့ဆိုမဟုတ်ဘူး။လှုပ်သူရှိလားလို့ဆိုမရှိဘူး။မြင်သူရှိလားဆိုမရှိဘူး။ဒီသုံးခုပဲဖြစ်တာ။ဒီသုံးခုတည်းကဘယ်သူ့ကိုသွားပြီးတော့ငါလို့ပြောမလဲ။ဘယ်သူ့ကိုသွားပြီးတော့ပြုလို့သူလို့ပြောမလဲ။သုံးခုပေါင်းလို့ဖြစ်တာသုံးခုပဲ။သုံးယောက်ပေါင်းလောင်းကျော်ဆိုတာအဲ့ဒါသုံးယောက်ပေါင်းမှဖြစ်တာသုံးခုပေါင်းမှဖြစ်တာအဲ့ဒီသုံးခုကိုငါလို့တရားလို့ပြရကိုပြောမလဲတစ်ခုတည်းနဲ့လည်းမဖြစ်ဘူးမျက်စိကရုပ်တရားအစဉ်အာယုံကလည်းရုပ်တရားရုပ်တရားနှစ်ခုစုံပြီးတဲ့အခါမှာဖြစ်ပေါ်လာတာကနံတရားပြီးရင်သူတို့ကပြောက်ွယ်သွားကြတယ်နောက်တစ်ခါမြင်နောက်တစ်ခါဖြစ်တယ်နောက်တစ်ခါဖြစ်ပြီးပြောက်ွယ်သွားတယ်ဒါအကျဉ်းဆုံးကိုပြောတာ။မြတ်စွာဘုရားကလည်းအကျဉ်းဆုံးနေတယ်။အဲ့လိုသက္ကုံစာပဋိစ္စရူပိစ္စဥပ္ပစ္စတိသက္ခုဝိညာဏ။ဟော။မျက်စိနဲ့အစဉ်ကိုကြောက်ပြုတ်ပြီးတော့သက္ခုဝိညာဉ်စိတ်ဖြစ်တယ်။သုံးခု။ဒိဏံသင်္ဍိဖတ်တော့အဲ့ဒီသုံးခုစုံပြီးဆိုရင်ဖတ်တာဆိုတာလာတယ်။ဝေဒနာစိတ်ခန္ဓာကျဲဆိုတာလာတယ်ဆက်ဖြစ်လာ။ဝေဒနာလာပြီးနောက်ပါဖြစ်တော့ဝေဒနာပစ္စယတဏ္ဏဟောကိရိတာဖြစ်လာ။အဲ့ဒါစီးဝင်လာတာပဲလေဝိရဏပစ္စယတဏ္ဏကိရိတာဖြစ်လာကိရိတဏ္ဏပစ္စယဥပါဒနာဟောထပ်ပြီးတော့ကိရိတာတွေတိုးဝင်လာပြန်အဲ့ဒီဟာတွေအဖြစ်များနေတာပုထုဇဉ်အဲ့ဒီလိုဖြစ်တာကိုမသိရင်အန္တပုထုဇဉ်သင်္ဌာတိအတွက်ကြောင့်ဓာတိတို့ဖြစ်တာလားလို့သိလို့ရှိရင်ကလျာဏပုထုဇဉ်ပုထုဇဉ်နဲ့မှာတော့တုဒ္ဒဘောတုဒ္ဒရှိသေးတဲ့ပုထုဇဉ်ပဲပေါ့ဟောကိုယ်ကိုအ ਨੇ ဆုံးပုထုဇဉ်နဲ့မှာကလျာဏပုထုဇဉ်ပုထုဇဉ်ရရှိ क्वे နေတဲ့ပုထုဇဉ်မဟုတ်ဘူးအမြင်ရှိတဲ့ပုထုဇဉ်ဓမ္မအမြင်လေးရှိသေးတဲ့ပုထုဇဉ်မသိလို့ရှိရင်စီဝဉ္ဇဉ်နိုင်ဝင်နေမှာပဲဖြစ်ချင်နိုင်ဖြစ်မှာသိပြီဆိုတော့ဒါသိလို့ရပါတော့သိတာကိုကဒါပထမကိုယ်ကဘာဖြစ်တယ်ဆိုတာသိဖို့အသိအကြီးတယ်ပေါ့ကိလေသာဖြစ်တာကိုသိဖို့အရေးကြီးတယ်အဲ့ဒီသိမှပဲသူကဖယ်ရှားလို့ရမှာဘူးအဲ့ဒါကြောင့်မို့ဓုဝေပုထုဇဏဝုဒ္ဓပုဒ္ဒေနာဒိသဗန္ဓုနာမြတ်စွာဘုရားသခင်ကိုရောမြတ်ကတဲ့ပုထုဇဉ်ကိုနှမျိုးခွဲပြီးတော့ဟောတယ်အန္တောပုထုဇဏဧကောတူကတော့အတိညာမျက်စိမပါမရှိတဲ့အန္တပုထုဇဉ်ကလျာဏိကောပုထုဇဉ်နောဇန်နဲ့တူကတော့အတိညာရှိလို့ပုထုဇဉ်ကောင်းဟောအတိညာရှိလို့ကောင်းမြတ်တဲ့ပုထုဇဉ်ဟောပုထုဇဉ်နှစ်ခုဖြစ်တာအဲ့ဒီပုထုဇဉ်ဘဝကနေပြီးတော့အရိယာဘဝပြောင်းနေစွာဘယ်လိုပြောင်းတာလဲအဲ့ခုနကသစ္စာပြာဟောထားတယ်တဲ့ပုထုဇဉ်ဆိုတာကိရိတာတွေကစင်စဲမပြတ်ရေစည်းကြောင်းကြီးလို့ကိရိတာတွေစီးဝင်တယ်။ဘယ်အနေစီးဝင်တာတော့အာယတနာတွေကလည်းစီးဝင်တယ်။မျက်စိနာနာလျာကာယမနဆိုတဲ့သုပတ္တကနာရတ္တဖွတ္တဗဓမ္မဆိုတာတွေနဲ့ဆုံလိုက်တဲ့အခါမှာလောဘဖြစ်လာတယ်ဒေါသဖြစ်လာတယ်မောဟဖြစ်လာတယ်ဇာနေကိရိတာတွေဖြစ်လာတယ်အဲ့ဒီကိရိတာတွေမပြတ်စီးဝင်နေ
အဲ့ဒီစီးဝင်နေတာမသိလို့ရှင်အနာပုထုရှင်သိလို့ရှင်ကလျာဏပုထုရှင်သိရင်တုတ်တမှုရှိနေတာပေါ့အဲ့တော့အစိတာဆိုတဲ့ဘာဝတိပုံနာကြီးရဲ့တစ်ဖြည့်တူကမြတ်စွာဘုရားကိုမေးတာကိနတော်တော်ပိရိယတိအဲ့ဒီစီးဝင်နေတဲ့ရေစီးကြောင်းတွေကိုဘာနဲ့ပိတ်ရမလဲ yes ကိရိတာရီဘာနဲ့ပိတ်ရမလဲဆိုတာဒါသိရေးကြည့်တာတချို့ကျတော့မသိတော့ပါဖြစ်တုံးဆိုလို့ရှိအာမျက်စိမရှိမမြင်အေးလာပဲပုံဝင်တော့ဘူးလို့ထင်တယ်ချို့ကျတော့အဲ့ဒါမျက်စိဖောက်ပြက်တော့မို့မရှိပဲနေနာကြတော့နားမထောင်ပဲနေဆိုတဲ့ပုံစံမျိုးတွေနဲ့အဖြေထုတ်လာကြတယ်အဲ့ဒါတွေကရလာလို့ဆိုမရမျက်စိကိုဖယ်ရှားရမှာမဟုတ်ဘူးနားကိုဖယ်ရှားရမှာလည်းမဟုတ်ဘူးမျက်စိကိုမှိတ်ထားရမှာလည်းမဟုတ်ဘူးနားကိုပိတ်ထားရမှာလည်းမဟုတ်ဘူးမျက်စိဆိုတာကြည့်ဖို့နားဆိုတာနားထောင်ဖို့ဟုတ်တယ်တားဆီးရမှာကကိရိတာကိုတားဆီးရမှာဖြစ်တယ်အဲ့ဒါကိုမတားဆီးရမယ့်ဟာကိုသွားတားဆီးတယ်ဟာမျိုးတွေဖြစ်တယ်။ဘာလို့လို့ဆိုရင်ဟိုရင်မြတ်စွာဘုရားနဲ့ဆုံတဲ့ပုံနာပညာတတ်တယောက်မြတ်စွာဘုရားနဲ့ဆွေးနွေးတယ်။မြတ်စွာဘုရားကပြီးလိုက်တယ်ပေါ့။မင်းတို့ဆရာကြီးကဣန္ဒြိယဘာဝနာဒီဣန္ဒြေကိုတုတ်တဲ့အောင်လုပ်တယ်လို့ဆိုတာဘယ်လိုလုပ်တာလဲမြတ်စွာဘုရားရဲ့သာသနာတော်မှာဣန္ဒြေကိုထိမ့်သိမ်းဆောရှောအောင်မယ်ဣန္ဒြေကခုတ်တာတို့မို့ဣန္ဒြေသံဝရဆုံးမထားတာရှိတယ်သီလနဲ့ပြည့်စုံအောင်မယ်ဣန္ဒြေကိုစောင့်စည်းရမယ်လို့ဟောထားတယ်ရှိတယ်အဲ့တော့မင်းတို့ဆရာကြီးကရောဣန္ဒြေကိုဘယ်လိုထိမ့်သိမ်းဆောရှောတယ်လို့ဟောတော့လို့ဆိုသူကဘာပြောတော့မကြည့်ပဲနေနားမထောင်ပဲနေတာဟာဒါအိနေကိုစောင့်ရှောက်ချင်မဲ့လို့ဖြေလိုက်တယ်။သူဖြေလိုက်ပုံကနော်မကြည့်ပဲနေနားမထောင်ပဲနေ။အဲ့တော့ရသော်ပြားကထောက်ပြတယ်။ဒါဆိုလို့ရင်မျက်စိကန်းနေတဲ့လူတွေကကြည့်လို့ပါမရတာ။နားကန်းနေတယ်လို့ကလည်းနားထောင်လို့ပါမရတာ။အဲသူတို့ကဒါဖြင့်အစင်းမြင်တာပေါ့။မျက်စိမြင်တဲ့လူတွေမျက်စိကန်းတဲ့လူကအိုးအစင်းမြင်နာကြတဲ့လူတွေနာမကြတဲ့လူဟာအဆင်မြင်အဲ့လိုဖြစ်နေမှာပေါ့ဆိုအဲ့ဒီပုံနာပြန်ပြီးတော့မဖြေတတ်တော့မဖြေတတ်တော့အဲ့ဆိုပြားကမင်းတို့အင်းတွေကိုထိနေဆော့ရှောက်တယ်မင်းတို့ပြောတဲ့ဟာကတခြားငါရဲ့အဆုံးမှာမအဲ့လိုမဟုတ်ဘူးမျက်စိနဲ့အဆင်အယုံကိုမြင်နေမြင်တဲ့အခါမှာမြင်မှုကိုကြောင်ပြုတ်ပြီးတော့လောဘမဖြစ်အောင်ထိရမယ်ဒေါသမဖြစ်အောင်ထိရမယ်မြင်တာကိုကြောင်ပြုတ်ပြီးလောဘဒေါသမဟုတ်တာတတ်တယ်အဲ့ဒီအချိန်လေးမှာထိမျက်စိကိုပိတ်ထားမှလည်းမဟုတ်ဘူးမမြင်အောင်ရှောင်တိတ်နေရမှလည်းမဟုတ်ဘူးမျက်စိဆိုတာမြင်မှာပဲနားဆိုတာလည်းကြားမှာပဲနှာခေါင်းကလည်းအနံ့ရမှာပဲတရားကလည်းရတာသိမှာပဲခန္ဓာကိုယ်ကလည်းထိတွေ့ရှိတာပဲစိတ်ဆိုတာလေစိတ်ကုစိတ်တန်းဖြစ်မှာပဲအဲ့ဒီမဲ့တတိနဲ့စောင့်ကြည့်ရမှာကတော့ယင်းနဲ့နောက်မှာကြိုက်ခြင်းမကြိုက်ခြင်းဆိုတဲ့ကိလေသာမသိလိုက်ခြင်းဆိုတဲ့အဝိဇ္ဇာအဲ့ဒီကိလေသာတွေနဲ့အဝိဇ္ဇာကိုပဲတားဆီးရမှာလို့တော့မြတ်စွာဘုရားကပို့ပြီးတော့လက်တွေ့ကြအနုမဆိုလို့ရှိရင်မမြင်မဲနေမမြင်အောင်နေမကြောက်အောင်နေဆိုရင်လူတွေဟာလူတော်လူဘဝအဆုံးရှုံးသွားမှာပေါ့အဲ့လိုလုပ်တာမဟုတ်ဘူးမဆက်ဘူးလူဟာအမျိုးစုံတွေးတယ်ဥပမာစားလို့အစာအာဟာရပေါ်မှာတွေ့တာရဲ့ကိရိတာဖြစ်တဲ့ဆိုအငတ်ခံပေါ့စားနဲ့ပေါ့သူတို့ကအဲ့ဒီကွန်ဆန်မျိုးမဆက်ပြရလို့မဟုတ်ဘူးစားမစားရင်သိမှာအဲ့တော့စားရမယ်စားတဲ့အခါမှာအဲ့ဒီပုံမှာတွေ့တာတဲ့စိတ်နဲ့မစားနဲ့အသိပညာနဲ့စားအဲ့တော့ဘုရားဆုံးမကလူ့တဘာဝကိုလည်းမပြည့်စည်စေဘူး
ရှင်နေဖြစ်ပေါ်နေတယ်မကောင်းတဲ့စိတ်တွေကိုလည်းဒါစီနိုင်တယ်အင်းဒါမှဟိုကြောင်းကျုပ်စီတွေဟောတော့သူတို့ကြတယ်အဲ့လိုမဟုတ်ဘူးမင်းဒုက္ခခံမင်းစိန်ကြကြနေရင်ကိရိတာတွေတိုးလိမ့်မယ်မင်းစိန်မကြအောင်ကိုယ့်ကိုယ်ဒုက္ခခံစုဖို့အိတ်စုဖို့အိတ်စုဖို့အိတ်ကဘာတော့ဘာကိရိတာဖြစ်မှန်းသူတို့မသိဘူးစုဖို့အိတ်ကနာလိုက်တာဆူလိုက်တာဆိုတော့ဒေါသကိလေသာဖြစ်နေတာလေ။လောဘတော့မဖြစ်တာမှန်။တဏှာလောဘတော့မဖြစ်ဘူး။ဒါပေမဲ့ဒေါသဖြစ်နေ။ဒေါသဖြစ်ရုံနဲ့မကဘူး။ဒီဘောအိတ်လို့ရှင်းတဲ့နှလုံးထဲကကိလေသာတွေကိုချိန်နိုင်တယ်လို့ထင်တာကမောဟအကြည့်သာဖြစ်သွားတယ်။အဲ့ဒီမသိတာကပုစုသွား။နီးလိုင်းကိုမသိတဲ့အခါကျတော့လွဲမှားစွာတွေပြုလုပ်ကြတယ်။ဒါဆိုရကအဲ့လိုမဟုတ်ဘူးသူတဘာဝပဲသူတဘာဝပပြက်ထင်ရမှာကကိုယ့်ရဲ့နှလုံးထဲမှာကိလေသာမဖြစ်ရုံထင်ရမယ်။ဘာနဲ့ထိမ့်မလို့ဆိုတော့ကိနသောတော်ပိရိယတိခုနလိုကိလေသာတွေစီးဝင်နေတာကိုဘာနဲ့ပိတ်ရမလဲ။မျက်စိနဲ့မွေးအောင်မျက်စိမှိတ်ထားရမှာလားမဟုတ်ဘူး။တော့နားရဲကစီဝင်လာ哦နားကိုပိတ်ရမှာလားလို့ဆိုမဟုတ်ဘူးနှာခေါင်းကိုပိတ်ထားရမှာလားမဟုတ်ဘူးမစားဘဲနေရမှာလားမဟုတ်ဘူးမထီအောင်နေရမှာလားမဟုတ်ဘူးစိတ်မကူးဘဲနေရမှာလားမဟုတ်ဘူးဘာနဲ့ပိတ်ရမှာလို့ဆိုမြတ်စွာဘုရားကတတိနဲ့ပညာနဲ့ပိတ်ပါတတိနဲ့ဒါစီးပြီးတော့ပညာနဲ့ပိတ်ပါအဓိကတော့တတိနဲ့ပညာနဲ့နေပါတတိတန်တဲ့ညပဲဒီတာတတိတန်စညလေ့ကျင့်တာအဲ့တော့တတိထားလို့ရှိရင်သိတယ်အဲ့ဒီအသိနဲ့ပဲသူကဖယ်ရှားရမှာဖြစ်တယ်ဟောအဲ့လိုဆိုလိုတာတတိတန်စညနဲ့ပြရမယ်ပညာရေတိပိဋိရေတိအသိပညာနဲ့ပြလိုက်ပါတတိကနေပြီးတော့ဓာတ်ရှိပြပါလိမ့်မယ်ပညာကပိတ်ပြီလိမ့်မယ်အဲ့တော့တတိကအချိန်လေးတစ်ခုကိုပညာကိုတရင်ပို့တယ်တတိကတရင်ပို့တာပညာကအလုံးလုံးတာနော်တတိကသရတရင်ပို့လိုက်တဲ့အခါမှာပညာကဖယ်လိုက်တာအဲ့ဒါကိုမြတ်စွာဘုရားသောတာနံတံဝရံပြုမိတတိတေတံနိဝရဏတတိဟာတာပိတ်ဆိုတဲ့နေရာပဲတကားရွက်လို့ပဲတတိအဆောင်ချထားလိုက်မဝင်အောင်တတိကဆောင်းချက်ဆောင်းချက်ပြီးတော့ပညာရေးတည်ပိရိယတည်အသိပညာနဲ့ပိတ်လိုက်ပါမျက်စိကိုမှိတ်ထားမှမဟုတ်ဘူးပညာနဲ့ပိတ်ပါတတိအဆောင်ချပြီးတော့ပညာနဲ့ပိတ်ပါလို့သူပြောတာနော်အဲ့လိုပိတ်ရတယ်လို့ဆိုတော့အဲ့တော့မြတ်စွာဘုရားရဲ့ခြင်းစဉ်ကအဲ့ဓမ္မဘယ်လိုဖြစ်တယ်ဘယ်လိုစနစ်ကြနော်အဲ့တော့ကိလေသာတွေမပြတ်စီးဝင်နေတာပုထုဇဉ်အဲ့ဒီစီးဝင်နေတာကိုမစီးဝင်ရအောင်တတိနဲ့ပညာနဲ့အလုံးလုံးအဲ့ဒီအလုံးလုံးတာအောင်မြင်သွားလို့ရှိရင်အတိုင်းတာတစ်ခုရအောင်မြင်သွားလို့ရှိရင်သောတပန်တက္ကရာကအနာကယဟနာဆိုဖြစ်တာပုရုသေအနေအရိယဘောကပြောင်းသွားတာပဲအဲ့တော့ကိုယ့်ဘောကိုယ်ဆင်းမြင်နေတာပဲလောက်ရမှာပဲလေဟိုလိုကြီးပြောင်းသွားတာမဟုတ်ဘူးအဲ့တော့ဖရာအလောင်းကလည်းဖရာအလောင်းပဲကြည့်လိုက်သူဟာနန်းတော်မှာမွေးဖွားလာတယ်မွေးဖွားလာတဲ့အခါမှာအမတန်ချမ်းသာတဲ့သူမိဘရဲ့နန်းတော်မှာသူဟာချစ်မွေးမိမလားလက်မွေးမိမလားအပြုစုအယူရအတီးမုတ်ဖြော်ပြေတွေနဲ့29နှစ်ဒီအောင်သူနန်းတော်မှာနေခဲ့တာလေဘာမှဒုက္ခဒုက္ခမရှိဘူးအဲ့လိုဒုက္ခဒုက္ခမရှိနန်းတော်မှာချမ်းသာဆုံးနေလာတဲ့အခါသူကောင်းတဲ့မှာအတွေ့ရပါလေ။ ਉਹ ရဲ့လူတွေ့တဲ့အခါတွေ့တယ်။နားရဲ့လူတွေ့တဲ့အခါမှတွေ့တယ်။တမန်ပုဂ္ဂိုလ်တွေကတော့လူဦးစွာလည်းတွေ့တာပဲ
မတွေးမိဘူးပေါ့လူနာဆိုတာလည်းတွေးတာပဲလူသေးဆိုတာလည်းတွေးတာပဲအဲ့တော့အဲ့လိုအိုရင်းစင်ရဲ့နာရင်းစင်ရဲ့တေးရင်းစင်ရဲ့ဂျုံနဲ့ပုံကိုယ်လေးကိုကြည့်ပြီးတော့သူစဉ်းစားတယ်ငါလည်းအဲ့လိုဖြစ်မှာအဲ့ဒီကကသိပညာပဲလေငါလည်းအဲ့လိုပဲဥရောမဲ့နာရောမဲ့တေးရောမဲ့လို့သူနောက်ရှားတော်တစ်ပါးကိုတွေ့တဲ့အခါကျတော့အဒီယန်တော်ရဲ့ဘဝကအိချမ်းတယ်သူရွေးချယ်ဖို့ပဲဖြစ်လာတယ်။အဲ့ဒါကိုနမိတ်ကြီးလေးပါ။နမိတ်ဆိုတာအာယုန်၄မျိုးကိုပြောတယ်။နမိတ်ကြီးဆိုတာအခုခေတ်လို့နမိတ်ပြရတယ်ပြောတာမဟုတ်ဘူး။အာယုန်၄မျိုး။အာယုန်၄မျိုးလူတွေတော့မြင်တာပဲတွေးမှမတွေးလား။ဒီမှမသိလား။သူကဘယ်လိုတွေးတော့သိတဲ့လူတွေးလဲသူကသိတာငါမသိဘူးလို့ထင်။ဟိုတဲ့လူတွေးလဲအတုသာဟိုတာငါဟိုတာနေမကောင်းတဲ့လူတွေ့လဲသူသာနေမကောင်းတဲ့ငါချက်မှာလဲအဲ့ဒီအတွေ့ချင်းကမတူဘူးလေဖျားလောက်ကြတော့ဩငါမလဲဦးချင်းသဘောရှိတယ်ဒီသဘောကိုမလွန်မြောက်နိုင်ဘူးငါရဲ့ခန္ဓာကိုယ်ကလည်းပဲနာချင်းသဘောရှိတယ်နာချင်းသဘောကိုမလွန်မြောက်နိုင်ဘူးသိချင်းသဘောရှိတယ်သိချင်းသဘောကိုလည်းမလွန်မြောက်နိုင်ဘူးဆိုတော့သူစဉ်းစားတယ်အလေးနဲ့စဉ်းစားတာ။ဘောရစဉ်းစားတာ။အဲ့လိုစဉ်းစားပြီးတဲ့အခါမှာနိလန်းရှာမယ်။ဒီကိရိတာတွေကိုပိတ်ဖို့နိလန်းရှာ။အဲ့ဒီဟာကိုတွေးနိုင်တဲ့အသိပညာကိုငါရှာမယ်။အဲ့ဆိုလို့ရတော့ဒီချင်းဒီစိုးတွေကိုလွတ်မြောက်အောင်ဘယ်လိုလမ်းစရှာမလဲဆိုပြီးတော့လမ်းစရှာတာပဲ။အဲ့တော့အဲ့ဒီချိန်မှာပုရုဇဉ်ပဲရှိသေးတာလေပုရုဇဉ်ဘဝနဲ့လမ်းစရှာလိုက်တဲ့အခါကျတော့လမ်းစတွေ့သွားတယ်အဲ့ဒီလမ်းစတွေ့သွားလို့လမ်းကြောင်းတိုင်းရှောက်လိုက်တဲ့အခါမှာဆရာလောင်းတော့ဟာပထမသောတပန်ဖြစ်သွားတယ်ဒုတိယသက္ကရာဂံဖြစ်တယ်အဲ့ဒီကနေသစင်တက်တော့အနာဂံဖြစ်တယ်အနာဂံဖြစ်ပြီးတော့မှအရဟံတာသတ္တမေရပြီတာနဲ့ဖျားဖြစ်တာဖျားဖြစ်တဲ့ဆိုတာနဲ့ယန္တာဖြစ်တဲ့ဆိုပါပါกว่าတယ်တိတိတကုန်ကြည့်အတူတူပဲရှင်းရှင်းပြောလို့ရှင်ဆယ်ရန်ဆောင်ဝဲအောင်ရတာရင်တူတူပဲခုံလူပါတာနဲ့မပါတာกว่าဖျားဖြစ်တဲ့ဆိုတဲ့ပုဂ္ဂိုလ်ကခုံလူနဲ့အောင်အဲ့လိုဆိုလို့ကျမ်းတဲ့ပုဂ္ဂိုလ်ရိုးရိုးဖြစ်တာကြတော့ခုံလူမပါ။ယဟန္တာတော့မှာပဲတူနဲ့တူမတူ။ကိရိတာလွတ်တယ်ဆိုတာဒါတာမအစင်ပဲ။ပညာဝိမုတ်တာတချို့ယဟန္တာတွေကြတော့အပိညာ6ပါးရတယ်။ပဋိသမ္ပိဒဉာဏ်4ပါးရတယ်။နော်။အဲခုံလူတွေပါလား။အဲ့ဒါတမဲ့အတိညာရလိုက်တာနဲ့တကြိုင်နဲ့ထူချတဲ့အရေးချင်းတွေဥပမာရှင်သာရိပုတ္တရာတို့ရှင်မောကလန်တို့ကြတော့တမန်ယဟန္တာတွေရှင်နာတာတို့တွေတာရပါလို့ဆိုအက္ကတဝကဉာဏ်ဆိုတာသူတို့ကြရာသူတို့အဆင့်ကိုတဲ့တဲ့ပုဂ္ဂိုလ်ကမမှီဘူးဉာဏ်တာချင်းတော့တူတူပဲအဆင့်မမှီဘူးသူတို့အဆင့်မရောက်ဘူးပညာအရေးချင်းကသို့တော့ကိတ္တတာကုတ်အောင်လုပ်နိုင်တဲ့အတိုင်းတာချင်းတူတယ်သို့တော့အရေးချင်းချင်းกว่าဒါကရှင်သာရိပုတ္တရာတို့ရှင်မောကလနဲ့ကြတော့ရသော်ပြအဆင့်ကိုမမိဘူးအဝေးကြီးသူတို့ဒါအဝေးတယ်အလမ်းပြည်ကြီးနဲ့ကောင်းကင်လောက်ဝေးသွားတယ်ကြတော့ရသော်ပြကတပ္ပိတ္တဉာဏ်ဆိုအကြီးပါလာတယ်သိကျင်နေစဉ်အလုံးသိလို့ရတယ်ပါလာတယ်ရှင်သာရိပုတ္တရာတို့ရှင်မောကလနဲ့အလုံးမသိနိုင်ဘူးသောကပါရမီညာလောက်ပဲရှိတယ်။ဘာမှတော့ဗောဓိလို့ဆိုရဲမြတ်စွာဘုရားသိတယ်ညာမျိုးမရဘူး။အဲ့တော့မြတ်စွာဘုရားအလောင်းဟာလည်းပဲပုထုရှင်ဘဝကနေပြီးတော့အရိယာဘဝကိုမြင့်တင်လိုက်တာပဲ။ဘာနဲ့မြင့်တင်တာတော့အတိညာနဲ့မြင့်တင်တာ။အဲ့ဒီအတိညာကဘာကိုပိတ်ဆို့တာတော့ဆိုကိရိတာတွေမဖြစ်အောင်ပိတ်ဆို့တာ။အဲ့ဒီကိရိတာတွေမဖြစ်အောင်ပိတ်ဆို့တဲ့
ရှားနာပုဂ္ဂိုလ်ပဲအဲ့ဒီအဆင့်ရောက်လာတဲ့အခါကျတော့ဘုရုသေဘောကနေပြီးတော့အရိယဘောပြောင်းသွားတယ်နော်အဲ့ဒါဆိုလို့လေဒါပြင်ထူခြားမှုလေးတွေကသောတပန်ဖြစ်သွားလို့ရှင်အရိယဆိုတာ၃ဆင့်ခုနှစ်၄ဆင့်ရှိတယ်ပေါ့အရိယပုဂ္ဂိုလ်ဆိုတာ၄ဆင့်ရှိတယ်သောတပန်ဆိုတာ၁ဆင့်ပထမအဆင့်သောတပန်နဲ့ရှင်းဆက်လို့ရှင်တဂရကံဆိုတဲ့အဆင့်နောက်ထပ်ပြီးတော့အဆင့်မြင်အနာကံဆိုတဲ့အဆင့်ထပ်ပြီးတော့မြင်တဲ့အခါယဟန္တာဆိုတဲ့အဆင့်အဲ့ဒါကျတော့ခေဆုံးသွားပြီသန္တာဘဝခေဆုံးသွားပြီအရိယမခေဆုံးပါအဲ့တော့ဘာကိုတိုးမြင်တာတုံးဆိုရင်အတိညာကိုတိုးမြင်တယ်အတိညာတိုးမြင်ပြီးတော့ကိရိတာကိုဖယ်ရှားလိုက်တာပထမကကိရိတာကိုကာကွယ်တာနောက်တစ်ခါကျတော့ဖယ်ရှားတာကိရိတာကိုဖယ်ရှားနိုင်တဲ့အတိုင်းအတာချိန်ပြီးတော့သူကသောတပန်သူကတဂရကသူကအနာကသူကယနာကိရိတာကိုတချို့ပဲဖယ်ရှားလိုက်တာမဖယ်ရှားနိုင်တာတွေကြံသေးတယ်ဆိုရင်တော့တော်တော်ပါမယ်ဖြစ်တယ်။နော်ကြီးတဲ့ပို့ပြီးတော့ဖယ်ရှားရင်တက္ကရာကအနာခကိရိတာလုံးဝလက်ကျန်မရှိအောင်ဖယ်ရှားနိုင်ပါယဟန္တာဖယ်ရှားနိုင်တော့ဘာနဲ့ဖယ်ရှားမလို့ဆိုခုနတတိနဲ့ပညာနဲ့ပညာနဲ့ဖယ်ရှားတာပဲတတိကစောင့်ကြည့်ပြီးတော့ပညာနဲ့ဖယ်ရှားလိုက်တာအဲ့ဒါကိုဆိုလို့ရနော်အဲ့တော့ကောင်းပြီသောတပန်ဖြစ်ပြီဆိုလို့ရှိရင်ဘယ်လိုဖယ်ရှားလဲသောတပန်ဖြစ်ရင်ဘယ်လိုဖယ်ရှားလို့ဆိုသောတပန်ဖြစ်ဖို့မလုပ်ရလဲဝိပဿနာတရားပဲအထောက်တယ်ဝိပဿနာတရားအထောက်ရင်မလုပ်တာတော့ဆိုတော့ဝိပဿနာတရားအထောက်ရင်ခုနပြောသလိုကိရိတာမဖြစ်ဖို့အတွက်မြင်နေဆိုတဲ့နေရာမှာမြင်သူမရှိဘူးဒီတရားသုံးခုဖြစ်တာကြားတဲ့နေရာမှာဆိုတော့ကြားသူဆိုတာမရှိဘူးဒီသဘာဝတရားသုံးခုဖြစ်တာအနံ့ရရင်လည်းအနံ့ရတယ်ဆိုတာသဘာဝတရားသုံးခုဖြစ်တာပဲအရသာသိတယ်ဆိုတာလည်းသဘာဝတရားသုံးခုဖြစ်တာပဲထိတွေ့တယ်ဆိုတာလည်းသဘာဝတရားသုံးခုဖြစ်တာပဲစိတ်ကူးတယ်ဆိုတာလည်းသဘာဝတရားသုံးခုဖြစ်တာအ ਨੇ ဆုံးအချင်းဆုံးကိုပြောတာအဲ့သဘာဝအဲ့တော့မြင်သူဆိုတာလည်းမရှိဘူး။ဟောမြင်သူဆိုတာမရှိဘူး။မြင်ခြင်းတတ္တညာသာဖြစ်တယ်။အကြောင်းကြောင့်ဖြစ်ပေါ်လာတဲ့သဘာဝတရားတတ္တညာသာဒီကမှမြင်တတ်တဲ့လူလည်းမရှိဘူး။ခံစားတတ်တဲ့လူလည်းမရှိဘူး။ချုပ်တရားနဲ့နန္တရားတတ္တဖြစ်ပေါ်လာခြင်းညာသာဖြစ်တယ်။ဟောသဘာဝတရားဆိုတာနော်ယထာပစ္စယံပုတိမတ္တမိဝယတိတာသဘာဝဓမ္မောနာမသဘာဝတရားဆိုတာအကြောင်းကြောင့်ဖြစ်လာခြင်းတသက်တာဖြစ်တယ်။နော်ပြုလုပ်တတ်တာဆိုတာမပါဘူး။ခံစားတတ်တာဆိုတာမပါဘူး။တတဝဆိုတာမပါဘူး။အကြောင်းကြောင့်ဖြစ်လာတဲ့သဘာဝတသက်ညာတာဖြစ်တယ်။ဆိုတော့မြင်တတ်သူလည်းမရှိဘူး။ကြံတတ်သူလည်းမရှိဘူး။အနားရတတ်တဲ့လူလည်းမရှိဘူး။စိတ်ကူးတတ်တဲ့လူလည်းမရှိဘူးဆိုတဲ့ဘာဖြစ်တာတော့ဆိုရုံနဲ့နာနဲ့နှမျိုးပဲဖြစ်တယ်ဆိုအဲ့ဒီအတိညာကနေစပြီးဖြစ်ဆက်သွားနော်ဝိပဿနာတရားအထုတ်တယ်ကောမှာအဲ့ဒီလိုသိတာဒိဋ္ဌိဝိသုဒ္ဓိလို့ခေါ်တယ်ဒီသဘာဝတရားတွေဘာကြောင့်ဖြစ်တာတော့လို့သိတာကြတော့ကိဉ္ခဝိတရဏဝိသုဒ္ဓိလို့ခေါ်တယ်အဲ့ဒီကနေပြီးတော့ရှုံးတဲ့သဘာဝတရားတွေမမြဲတာမမြဲခြင်းကနေပြီးတော့နှောက်ရနေတာနောက်ဆက်တာကိုကိုပါမပတ္တနိုင်တာအိသဒုက္ခအနတ္တဆိုတဲ့အခြေအနေ၃ရပ်ကိုဆင်ញင်၃တတ်တာသမတနာညာသမတနာညာရင့်တန်လာတဲ့အခါဖြစ်တဲ့အချိန်လေးမှာဖြစ်ခိုက်ကိုသိလာတယ်ပြတ်သွားရင်လည်းပြတ်ခိုက်ကလေးကိုသိလာတယ်အိသလက္ခဏာပို့ထင်ရှားလာရင်ဥရိယပြညာအဲ့ဒီကနေပြီးတော့ဖြစ်တာကိုကြော်ပြီးတော့ဖြစ်တာတောင်တတိမထာတော့ပဲနဲ့ပြတ်တာကိုအရင်ကြိုးပြီးတော့မြင်နဲ့ပြတ်တာကိုပဲမြင်နေတာကြဖင်ငါညာဆိုဖြစ်သွားအဲ့ဒီညာတော့အဓိကပဲသမသနာညာဥရိယပြညာဖင်ငါညာခုနောက်ပိုင်းညာတွေကတော့အတွေးတွေဥပမဲ့ဘယဆိုတော့ကျောက်ဆရာကြီးပါလားဒါအတွေးတစ်ခုတက်လာ
จ้าเสียยี่บาลาอ๋ออันนี้มีอะไรท่าอารีนวานยาเจ้าเสียก่อนไรบาลาเปียนยาอันนี้มีอะไรท่าอารีนวานยาลุชินอะไรมุสีดุกยาดานยาลุจ้องชาเรปฏิเดินขานยาอิงวยลาเรสิเกลลาเรนิบิดานยาอารีนวานยามินิบิดานยิงวยลา因为拉路路前拉的某些就跟别人的路铺就在因南沙下的不地点看见南沙下应该你定下来的话哇哦你他的家对比如叫你们塞到外面风门你他没有你他抓的定下路边看见所以说对点你的路是不对对要你的少路边不ဆောင်ဆိုတာဆောင်ကျိုးတွေဒါတင်းနေလို့ရှိရင်အတန်မပါရဘူးမတော့နေအဆောင်ကျိုးရောနေပြန်တော့လေပျော့ပြီးတော့ပါရတဲ့အတန်ထွက်ဘူးအဲဒါကြောင့်မလေးရောမတင်းတင်္ခရုပ္ပခဏ်ညာဆိုတာအဲ့ဒါမျိုးပြောအနေထားတစ်ခုကပုံမှန်ဖြစ်သွားတာအတိညာပုံမှန်ဖြစ်သွားပုံမှန်ဖြစ်သွားတဲ့အခါမှာတော့နိဗ္ဗာန်ကိုအာယုံပြုလိုက်နိုင်တာနဲ့တပြိုင်နဲ့ကိရိတာတွေပဲသွားတာအဲ့ဒီနိဗ္ဗာန်ကိုအာရုံပြုလိုက်နိုင်လို့ကိရိတာတွေကိုပထမအဆင့်အနေနဲ့ပယ်လိုက်တယ်ဒုတိယအဆင့်အနေနဲ့ရှင်းချတယ်တတိယအဆင့်အနေနဲ့ထပ်ပြီးတော့ပယ်လိုက်တယ်သုထအဆင့်အနေနဲ့လုံးဝပယ်လိုက်တယ်ဆိုတာအဲ့ဒီမှာပုထုဇဉ်ကနေအရိယာဖြစ်သွားတာဘဝတုံးနေတာအဲ့ပုံစံနဲ့သွားဟုတ်ပြီအဲ့တော့ကဲသောတပန်ဝိပဿနာကျင့်လို့သောတပန်ဖြစ်ပါပြီဆိုရင်သောတပန်ဖြစ်တယ်ဆိုတာသောတပတိမဉ္ဇဉ်ကိုရလိုက်တာပဲဖြစ်တယ်အဲသောတပတိမဉ္ဇဉ်ဆိုတာဘယ်လိုညံ့လဲဆိုရင်ခုနဝိပဿနာညံ့နေရဲ့အထွတ်ထိပ်ဘူးသင်္ခါရုပ္ပကညံ့ဖြစ်လာပြီးတဲ့အခါမှာနိဗ္ဗာန်ကိုပထမဆုံးတွေ့လိုက်တဲ့သဘောပဲတွေ့လိုက်တဲ့အခါမှာအဲ့ဒီသောတပတိမဉ္ဇဉ်ကနိဗ္ဗာန်ကိုတွေ့ပြီးတော့အဘိသင်္ခါရဝိညာဉ်လို့ခေါ်တယ်။ကံတရားတွေကိုသူ့အတိုင်းတားလဲဖယ်ပလိုက်တယ်။ကိလေသာတွေကိုဖယ်လို့ကံတရားတွေကြောက်သွားတယ်။သူကဘာတွေကိုဖယ်လိုက်တုံးဆိုရင်သောတပန်ဖြစ်လိုက်တာနဲ့ကိလေသာတွေကဘာတွေကြောက်သွားတုံးဆိုရင်အကုသိုလ်စိတ်12ခုနဲ့ပြောရအောင်။လောဘစိတ်10ခုကဒိဋ္ဌိနဲ့ရှင်တဲ့စိတ်က4ခု၊ဒိဋ္ဌိနဲ့မရှင်တဲ့စိတ်က4ခု။လောဘစိတ်10ခုရှိတယ်နော်။ဒိဋ္ဌိနဲ့ရှင်တွေ့တဲ့အတော့စိတ်က၄ခုဒိဋ္ဌိနဲ့မရှင်တွေ့တဲ့လောဘစိတ်က၄ခုဒေါသနဲ့ရှင်တွေ့တဲ့စိတ်က၂ခုဝိသကိစ္စနဲ့ရှင်တွေ့ပြီးတော့ဖြစ်တာကမောမှုစိတ်က၁ခုဩဒိသနဲ့ရှင်တွေ့ဖြစ်တာက၁ခုအလုံးပေါင်းလိုက်လို့ရှိရင်ဒိဋ္ဌိနဲ့ရှင်တွေ့တာက၄ခုမရှင်တွေ့တာက၄ခု၈ခုနော်သောတာနဲ့ရှင်တွေ့တာကနှစ်ခုဖြစ်ရှိကိစ္စနဲ့ရှင်တွေ့တဲ့မောဟမှုစိတ်ကတစ်ခုဥဒိစ္စနဲ့ရှင်တွေ့တဲ့မောဟမှုစိတ်ကတစ်ခုဆိုအလုံးပေါင်းလိုက်တဲ့အခါအောက်သို့စိတ်ဆင်းခုဖြစ်တာသောတာပတိမဉ္စရလိုက်တာနဲ့တစ်ပြိုင်နဲ့အဘိဓိကာရဝိညာဉ်တို့ခေါ်တဲ့ဒိဋ္ဌိနဲ့ရှင်တွေ့တဲ့အကုသိုလ်စိတ်၄ခုရဲ့အဲ့ဒီ၄ခုနဲ့ပတ်သက်တာလေအကုန်လုံးထေတိကိုပယ်လိုက်သည့်အတွက်ကြောင့်ထေတိနဲ့ရှင်တွေ့တဲ့အဟုသစိတ်၄ခုဝိသကိစ္စနဲ့ရှင်တွေ့တဲ့မောဟမောမှုစိတ်၃ခု၅ခုအဲ့ဒီ၅ခုဟာတတ္တပတိမဉ္စဉ်ရလိုက်တာနဲ့အဲ့ဒီ၅ခုကမဖြစ်တော့ချုပ်သွားနော်အဲ့ဒီစိတ်၅ခုကိုပယ်လိုက်နိုင်တဲ့ဖြင့်ဘာဖြစ်တော့ဆိုရင်ခန္ဓာဘဝသာခန္ဓာဘဝနောက်မှာဖြစ်ပေါ်လာနိုင်တဲ့တဏှာမှာဖြစ်ပေါ်လာနိုင်တဲ့ရှုပ်တရားတွေနတ်တရားတွေအလုံးလုံးပဲအဲ့ဒီနေရာမှာပဲချုပ်သွားတယ်ဆိုလိုတာခန္ဓာဘဝရဲ့ဟိုဘက်မှာဖြစ်ပေါ်လာမဲ့ရုပ်တရားနတ်တရားတွေဟာဖြစ်ရှိပြီးသားဖြစ်သွားတယ်ခန္ဓာဘဝမှာဖြစ်နိုင်တဲ့အနေထားပဲရှိတော့တယ်ခန္ဓာဘဝဟိုဘက်မှာမဖြစ်တော့ဘူးလို့ပြောတယ်နော်ဒါသုလနေရိတာပါဠိတော်မှာလို့သောတပတ္တိမေတ္တာညာနေနာသောတပတ္တိမနဲ့ရှင်တဲ့အတိညာဖြင့်
အဘိသင်္ခါရဝိညာဏတ္တအဘိသင်္ခါရဝိညာဉ်လို့ဆိုတဲ့ကံတရားရဲ့ဤရောဒိနာချုပ်သွားခြင်းကြောင့်အဲ့ဒီမက်ဆေ့ပေါ်လိုက်တာနဲ့တကယ်နဲ့အကုသိုလ်ရဲ့ချုပ်သွား။ဟာနဲ့တူလို့ဆိုရင်လေးစားနဲ့ပြစ်လိုက်တယ်လို့ပဲ။အတ္တပတိမဲ့လေးစားနဲ့လှုပ်လိုက်တဲ့အခါကျတော့မကောင်းတဲ့ဆဲတွေချုပ်သွား။ဖြတ်ရှိပြစ်လိုက်တယ်။ဖြတ်ရှိပြစ်လိုက်တော့တတ္တပဝေတပိတဝါခန္ဓာဘဝအတွင်းမှဖြစ်တဲ့ဟာတွေကိုတော့မထိခိုက်ဘူးအခုလောလောဆယ်ခန္ဓာဘဝမှာတော့ထိခိုက်ဘူးအနမတကိတန်တာတွေအစမဖြစ်တဲ့သံယတခွင်မှာရှင်ဥပိ္ပစေယုံနာမင်းစာရူပင်းစာဖြစ်လာနိုင်တဲ့ရုပ်တရားတွေနာမ်တရားတွေအားလုံးဟာဒီအခိုက်မှာအလုံးချုပ်သွားတာအကိဝိသောတပတိမညံမရဘူးဆိုရင်ဖြစ်မဲ့သံယတဲ့မှာတော်ရည်မညံဖြစ်လိုက်သည့်အတွက်ကြောင့်အဓိကခိရိတာတွေကိုပယ်ဖြတ်လိုက်သဖြင့်ခုနှစ်ဘဝဟုတ်ပဲမရှိတော့ဘူးလို့ဆိုလို့ဒါကြောင့်မို့သောတပန်ဖြစ်သွားရင်အဲ့ဒီချိန်မှာသူဖယ်လိုက်သည့်အတွက်ကြောင့်ခိရိတာအနေနဲ့ဘာခိရိတာတွေကိုဖယ်တာတုံးဆိုလို့ရှိရင်တန်ရောစင်၃မျိုးရယ်နော်တန်ရောစင်၃မျိုးအော်တန်ရောစင်၃မျိုးကိုဖယ်လိုက်တယ်သာရသင်သုံးမျိုးကတက္ကရာဒိဋ္ဌိဝိရှိကိစ္စသီလဝိဒ္ဓပရမတ္တအဲ့ဒါကိုဖယ်လိုက်တယ်အဲ့ဒါကိုပြီးတော့အနုတ္တယအနေနဲ့ထိဋ္ဌာနုတ္တယရဲ့ဝိရှိကိစ္စနုတ္တယရဲ့အဲ့ဒီကငါးမျိုးဖယ်လိုက်တာပဲသူဒိဋ္ဌိလည်းမရှိတော့ဘူးဝိရှိကိစ္စလည်းမရှိတော့ဘူးခုနသံယောဇဉ်အနေနဲ့ပြောလို့ရှိရင်တက္ကရာဒိဋ္ဌိဆိုရဲဒိဋ္ဌိသီလဝိဒ္ဓပရမတ္တဆိုရဲဒိဋ္ဌိဝိရှိကိစ္စဆိုတာဝိရှိကိစ္စအဲ့တော့ချုံးပြောလိုက်လို့ရှိရင်ဒိဋ္ဌိနဲ့ဝိရှိကိစ္စပဲတယ်လို့ပြောတာကိလေသာတွေဒိဋ္ဌိနဲ့ဝိရှိကိစ္စကိုအကျွမ်းမဲ့ပယ်လိုက်တယ်အဲ့ဒီပယ်လိုက်သည့်အတွက်ကြောင့်ခုနှစ်ဘဝဟူပဲမှာဖြစ်လာနိုင်ရာရှိတဲ့ရုပ်တရားတွေနာမ်တရားတွေဟာလုံးဝမဖြစ်တော့ဘူးချွတ်တင်ပြီးတော့ဖြစ်လိုက်ပြီးသားဖြစ်ပါပြီလို့ဆိုလို့ရပေါ့နော်ကိရိတာအရှိန်ကဝတ္တိအောင်မရောက်နိုင်တော့ဘူးလို့ပြောအဲ့ဒါပုရုဇဉ်ကနေပြီးတော့သောတပန်ဖြစ်သွားတယ်ဆိုတာအဲ့ဒီအခြေအနေကိုပြောတာပုရုဇဉ်ဘဝမှာမာရွင်းတဲ့ဒိဋ္ဌိတဏှာဖြစ်တဲ့ဝိသိကိစ္စအပြည့်ရှိနေတယ်သောတပန်ဖြစ်တဲ့အခါကျတော့အဲ့ဒီဒိဋ္ဌိဝိသိကိစ္စပျောက်သွားတယ်ဓာရင်ပျောက်တာမဟုတ်ဘူးတဏှာလည်းလျော့ပါသွားတယ်ဒေါသလည်းနှဲသွားတယ်နော်သစိတ်တေသအဖြစ်ကျန်တဲ့အကုသူတွေတည်းကနေအကုန်အပြည့်မဟုတ်တော့မှပဲကျန်တာတွေလည်းရောပါသွားတယ်သူဆိုလို့ရပေါ့နော်ဥပမာလောဘဆိုရင်အပဲ့ချစေနိုင်တော့လောဘမရှိတော့ဒေါသကလည်းဒေါသတော့ရှိတဲ့အတိုင်းပဲအပဲ့ချတော့ပြင်းတဲ့ဒေါသမရှိတော့ဘူးစိတ်တော့ဆိုးတဲ့အတိုင်းပဲအပဲ့ချတော့မကျွတ်တော့ဘူးသူဒီလိုဆိုလို့ရပေါ့နော်အဲ့ဒါသောတပန်ဘုရားကနေပြီးတော့ပုထုဇဉ်ဘဝနဲ့သရဘဘဝမြင့်သွားတာမြင့်သွားလို့ရှိရင်အပယ်လေးပုံလွတ်သွားတယ်ဘုံနဲ့ပြောမယ်ဆိုရင်အပယ်လေးပုံမှဖြစ်တော့ဘူးသူလူပုံနတ်ပုံနဲ့အထက်ပုံတွေပဲဖြစ်နေတော့အဲ့တော့အပယ်တကပိတ်တယ်ဆိုတာအဲ့ဒါကြောင့်ပြောသရဘဖြစ်သွားရင်အပယ်ကြဖို့တိတိဝိသကိစ္စမရှိတဲ့အတွက်ကြောင့်အပယ်ကြဖို့မရှိတော့ဘူးအဲ့ဒါပုရုဇဉ်ဘဝကနေပြီးသောတပန်ဆိုတဲ့အရိယဘဝကိုပြောင်းလိုက်တာပဲ။နော်။ကိုပြောင်းလိုက်ခြင်းပဲ။နောက်တစ်ခါအဲ့တော့သောတပန်ဟာခုနှစ်ဘဝပဲဆိုတော့သောတပန်ရဲ့သောတပန်ဖြစ်ပြီးလို့ရှိရင်တန်တရာထဲမှာခုနှစ်ဘဝပဲနေတယ်။ဒါကဟိုအញ្ញံဆုံးသောတပန်ကိုပြောတာ။သောတပန်က၃မျိုးခွဲထားရှိတယ်။တဘွားပဲကြံတဲ့သောတပန်ကိုဧကဖြစ်စီလို့ခေါ်တယ်။အဲ့ဒါမှားပြီအတိတ်ပဲဖွင့်တာလေရှိတယ်သတိထား။ဧကဖြစ်စီသောတပန်ဆိုတာတဘွားကြံသေးတယ်လို့ပြောတာ။ဖြီးဘွားရနတ်ဖြစ်တဲ့ပုဂ္ဂိုလ်ပြောတာမဟုတ်ဘူး။ဆိုလိုရင်းသကလုံးကဧကဖြစ်စီတဘွားကြံသေးတယ်။နောက်ထပ်တဘွားဖြစ်အောင်မယ်ဆိုတဲ့အတိတ်ပဲကိုပြောတာ။မျိုးစိဖြီးစားဆိုမျိုးစိနောက်ထပ်ပရိသေမျိုးစိလေးတစ်ခုကြံတယ်အဲ့ဒါအထက်မြတ်ဆုံးသောတာပန်ကဓိဘဝသောတာပန်ဖြစ်ရင်နောက်ဘဝမှာသူထပ်ဖြစ်အောင်မယ်။သ
တော့တော့ဘွားနဲ့မွေးဖွားအောင်မယ်အဲ့ဒါကိုပြောတာဧကပိစီနောက်အထက်မြတ်ဟိုအញ្ញံဆုံးသောတာပန်ကြတော့ခုနှစ်ဘွားဖြစ်အောင်မယ်မျိုးစိတ်ခုနှစ်ဘွားရှိတယ်အဲ့ဒီအញ្ញံဆုံးသောတာပန်တောင်မှပဲဟိုညံ့နေဆိုတာဟိုအတိညာနေနဲ့သတ်မှတ်တာနော်အဲ့တော့အဲ့သောတာပန်ကရတနာတုတ်ထဲမှာပါတဲ့အတိုင်းနတိဘဝံအထမပါရိယံတိသူတို့ကရှစ်ဘဝအထိမသွားတော့ဘူးခုနှစ်ဘဝပဲဆုံးသတ်မယ်အဲ့ဒါကိုတတ္တခတ္တုပရမလို့ခေါ်တယ်တတ္တခတ္တုဆိုခုနှစ်ကြိမ်ပရမဆိုအလုံးစုံနောက်တစ်ခါခြားထဲမှာကျတော့ကောလံကောလသတ္တဗံလို့ခေါ်တယ်သူကနှစ်ဘဝကနေပြီးတော့တဘဝတည်းမဟုတ်နှစ်ဘဝကနေပြီး၆ဘဝအထိအမေရဲမှာဖြစ်နိုင်သေးတယ်။အလေအလတ်သောတာပန်။သောတာပန်ကိုမျိုးစာ၃မျိုးခွဲလိုက်တာနော်။အထက်မြတ်ဆုံးကဧကပိစီအလေအလတ်ကကောလာကောလာနော်။အနည်းဆုံးကတတ္တခတ္တုပရမ။အဲဒီတတ္တခတ္တုပရမကိုရည်ရွယ်ပြီးတော့ယရဏသုတ်ထဲမှာကိစ္စာပိတိဟွန်တိဘူတံပမတ္တာ။သူတို့တွေဟာလုံးဝတဏှာဝတ်ထဲမှာမိမိလျော်လျော်အလွန်ကြီးပြောနေအောင်တောင်မှပဲနတ်တေဘုံအထမမာရိယံဒီရှိကုမြောက်ဘဝထဲအောင်တော့မယူတော့ဘူးရှိကုမြောက်ဘဝမှာမမွေးတော့ဘူးလို့ပြောတယ်သာသဘာဝကြားတယ်အဲတချို့ကျမ်းတွေကြတော့ဒါကာမဘုံကိုပြောတာရူပဘုံကြတော့ဘဝတိတဲ့ပိုးရှိသေးတယ်လို့လည်းယူကြတယ်သို့တော်လည်းဘဝဆိုတာတူတူပဲလေအမဘောအမမဟုတ်တာရူပပဲဘဝပဲဖြစ်ဖြစ်မြတ်စွာဘုရားကဘဝဆိုတာဒီလက်ဖြစ်တတိကာလလေးတောင်မှဘဝဆိုတာဆက်စုပ်တယ်ကောင်းတယ်လူမစင်ဆိုတာနည်းနည်းလေးလေးနာနာပဲနော်အများကြီးမှနာနာမဟုတ်ဘူးနည်းနည်းလေးလေးနာတယ်ဘဝဆိုတာလည်းထုတ်တူပဲနည်းနည်းလေးလေးမကောင်းဘူးလို့မြတ်စွာဘုရားဟောတာရှိတယ်အဲ့တော့သောတပန်ဟာခုနှစ်ဘဝလို့ယူတာဟာတော့ကောင်းဆုံးပဲစားရဲပါလေဒါပြောတာသို့တော့တချို့ကျမ်းနေမှာအစိုးရပွဲတော့ရရှိသေးတယ်လူပြည့်လူပြည့်ကာမပုံမှာသာခုနှစ်ဘဝကျန်တဲ့ဘုံကြတော့အာ၉ဘဝ၁၀ဘဝရှိနေသေးတယ်ဘာလို့တော့ဆိုစဉ်းစားကြည့်လေဝိပဿနာဉာဏ်နဲ့နေကြည့်တာဉာဏ်ဆိုဘဝကိုကြီးမွေသွားတာလေအကြီးဝေးပြီးမှလိုချင်သေးတယ်ဆိုပဲဖြစ်နိုင်မှာဝိပဿနာအဆင့်နဲ့လည်းပဲဘဝကြီးကိုကြီးဝေးထားတာပဲအဲ့တော့တတ္တဝံခုနှစ်ဘဝဆိုတာအနာဂုံမဲလို့ဒီလိုမှာကနောက်တစ်ခုကျတော့တတ္တဝံကနေပြီးတော့တဆင့်တက်ပြီးတော့ကြည်တော့တက္ကရာကဖြစ်တယ်အဲ့တော့နိဗ္ဗာန်ဝိပဿနာချင်းလို့တက္ကရာကမိမဲ့ညာပေါ်လာပြီဆိုရင်လေသူကလည်းပဲခုနကိရိတာနဲ့ပတ်သက်တဲ့အာဟုဇစိတ်တွေကိုချုပ်စီတယ်ဘာတွေကိုချုပ်စီတော့ဆိုရင်ခုနဒိဋ္ဌိကတ္တပယုံနဲ့ဝိသိကိစ္စဒီစိန်ငါဟုကချုပ်ပြီးတာချုပ်သွားပြီတတ္တဗန္နမလက်ကျံမရှိတော့အဲ့တော့လက်ကျံကဘာလို့ဆိုလို့ရှိရင်တိတိကတဝိပုစ္ဆေက၄ခုလောဘမှုတိတိကတဝိပုစ္ဆေက၄ခုဒေါသမှုစိတ်က၂ခုနော်ဩဒိသတပြုစ္ဆေက၁ခုဆို၆ခုကျန်၄ခုရေဒေါသစိတ်၆ခု9ခုပေါ့နော်အဲ့ဒါကျန်အဲ့တော့သူကအဲ့ဒါတွေကိုရောပါပေါအောင်လုပ်လိုက်တယ်ကျန်တဲ့ဟာတွေလေကသူကလုံးဝတော့ဖယ်တာမဟုတ်ဘူးကျန်တဲ့အဲ့ဒီစိတ်တွေရောပါစေလိုက်တယ်ရောပါစေလိုက်တဲ့အခါကျတော့သူဟာခုနကသောတပန်ကခုနှစ်ဘဝဆိုတော့သောတပတိမဲ့နဲ့ပယ်လိုက်တာကခုနှစ်ဘဝပဲရှိတာအဲ့တော့သူမှာသောတပန်ဘဝကတက်မဲ့ဆိုလို့ရှိရင်ခုနှစ်ဘဝလို့ပြောရမှာဖြစ်တယ်အဲ့ချိန်မှာထပ်ပြီးတော့တက္ကရာကဖြစ်လိုက်တာနဲ့တကြိုင်နဲ့နဘဝကိုခြံထပြီးငါဘဝမှာငါဘဝမှာဖြစ်လာနိုင်တဲ့ခိတိဟိုရင်ယုတ်ဒိနာတွေကိုအချုပ်သွားပြီလားအဲတကယ်တမ်းဖြစ်ရင်ဆိုလိုတာကနဘဝပဲကျန်တော့ခုနသတ္တဗံဖြစ်ရင်ခုနဘဝတကယ်တမ်းဖြစ်ပြီးရင်နဘဝပဲကျန်နော်အဲနဘဝပဲကျန်အော်ဒီနေရာမှာမေးစရာရှိတယ်သောတပန်တော့ဧကပိစီကြတော့တဘွားတက္ကရာကကြတော့နှစ်ဘွားပြားမနေဘူးလားလို့ဆိုမတူဘူးသူက
ရေးချင်းချင်းမတူတာเนาะသူရေးချင်းတဲ့သူပဲအမျိုးစားခွဲလိုက်တာသောတာပန်ရေးပုံရတဂရကရေးပုံရကနှစ်ဘဝပဲเนาะနှစ်ဘဝပဲသူမျိုးစေ့ကြံတော့တယ်ဇန်နေဘဝတွေသွားပြီးမရှိတော့ချွတ်တင်ပြီးတော့ချုပ်ပြီးသားဖြစ်သွားတယ်နောက်တစ်ခါတကယ်တော့ကငို့တစ်ခါဆင်းမြင်ပြီးဝိပဿနာတရားအထုတ်လိုက်တဲ့အခါကျတော့အနာဂတ်ဖြစ်သွားအနာဂတ်ဖြစ်တော့တကယ်တော့ကနှုတ်ကနှစ်ဘဝပဲကျန်တာသူကျတော့တစ်ဘဝပဲကျန်တော့မှာပေါ့ကျော်လာတယ်နိသောတပန်ကခုနှစ်ဘဝတကယ်တော့ကနှစ်ဘဝအနာဂတ်တစ်ဘဝအဲ့တော့ခုနပြောတယ်တစ်ဘဝထားပြီးတော့ရူပဘုံအရူပဘုံမှာဖြစ်လာတဲ့တရားရှိတဲ့ယုတ်တိနန္တရားမဖြစ်တော့ဘူးတဲ့တခါတဲ့အနာဂတ်မိမဲ့ပေါ်လိုက်တာနဲ့တပြိုင်နဲ့ချုပ်သွားပြီဆိုအဲ့တော့အနာဂတ်ဖြစ်တဲ့အခါကျတော့ဘယ်အကုသိုလ်တွေချုပ်သွားတော့ဆိုလို့ရှိရင်ဒိဋ္ဌိကတဝိပယုလောဘစိတ်၄ခုချုပ်တယ်ဒေါသမှုစိတ်၅ခုချုပ်တယ်၆ခုနော်အဲ့၆ခုကလုံးဝချုပ်သွားမရှိတော့ကျဉ်းကျပ်မရှိအောင်ချုပ်အဲ့ဒါကိုပြောတော့ကာမရာဂနဲ့ပြာပါဒကိလေသာတွေပြုတ်သွားတယ်။အဲ့တော့အဟုတ်စိတ်12ခုရှိရတယ်မဲ့12ခုချုပ်သွားပြီမရှိတော့။တတဗံဘုရားတော့5ခုပယ်လိုက်တယ်။အခုတည်းက6ခုပယ်လိုက်တယ်။12ခုကုန်သွားပြီ။တစ်ခုကျင်နေသေးတယ်။နော်။အဲ့တော့ရှမ်းတာခုနအဲ့ဒါကြောင့်မို့နာဂကျတော့တပွားပဲဖြစ်ချင်ရှိတော့တယ်။နော်တဘောပဲဖြစ်စေအဲ့ဒီမှာဝိပဿနာတရားထုတ်လိုက်လို့ဉာဏ်တော့ဖြစ်သွားပြီဆိုလို့ရှိရင်အကုသိုလ်ကပါချုပ်ဆုံးဆိုလို့ရှိရင်ဝိသိကိစ္စဥဒ္ဒစ္စသဟခုမောဟမူလစိတ်ဥဒ္ဒစ္စသဟခုမောဟမူလစိတ်အဲ့ဒီတခုကျန်တယ်အဲ့ဒီတခုချုပ်သွားတယ်ခုနနော်ကိလေသာအနေနဲ့ပြောမယ်ဆိုလို့ရှိရင်ဘာလို့ခန္ဓာကာမရာဂပြပါရနဲ့ပတ္တနာချုပ်တယ်ဓမ္မနာကိလေသာနဲ့ပြောမယ်ဆိုရင်ရူပရာဂအရူပရာဂဓမ္မဘုံကိုတွေ့တာတဲ့အစာကအရူပဓမ္မဘုံတွေ့တာတာရူပရာဂအရူပရာဂမာနရဲ့ဥဒ္ဒစ္စရဲ့အဝိဇ္ဇာရဲ့အဲ့ဒီကိလေသာအကုဉာဏ်ဖြစ်မှာကုန်တာအဲ့ဒါစိတ်အနေနဲ့ပြောမယ်ဆိုလို့ရှိရင်ဥဒ္ဒစ္စတာကုန်နော်ဥဒ္ဒစ္စတာကဉာဏ်ဖြစ်မှာပဲလားဒါကြောင့်ဥဒ္ဒစ္စတာကုန်မရှိတဲ့စေတနာကပရိသေအကျိုးမပေးဘူးလို့ပြောတာကြည့်ရပရိသေအကျိုးပေးမယ်ဆိုရင်သောတပန်ကမပေးရသေးတော့သောတပန်နဲ့ငရဲကြမှာပေါ့အဲကြောင့်မပယ်ဘူးလို့ဆိုတော့ပရိသေကျိုးမပယ်ဘူးသူကပုတ္တိကျိုးပဲပယ်တယ်။ဒါကြောင့်မို့ယဟနာဖြစ်မှာပယ်တာအဲ့ဒါ။အဲ့တော့ခိတ္တတာကုံသွားပြီ။ခိတ္တတာကုံသွားတော့ဘဝဆံချန်တော့ဘဝမကြံတော့တဲ့အတွက်ကြောင့်ယန္တာရဲ့နောက်ဆုံးစိတ်နောက်ဆုံးစိတ်ဆိုတော့နောက်ဆုံးထွက်တဲ့နောက်ဆုံးထွက်တဲ့နော်နောက်ဆုံးစိတ်နောက်ဆုံးထွက်တဲ့အနုပါဒိသေတာနိဗ္ဗာန်နဲ့ပြိဋိဗ္ဗာန်ဖြူသွားတယ်။နောက်ဆုံးထွက်တဲ့ချုပ်သွားတဲ့အချိန်မှာဘာမှမကြအောင်ကိုချုပ်သွားတယ်။ခဏသတိဆိုလည်းမကြတော့ဘူး၊ပညာဆိုလည်းမကြတော့ဘူး၊ယုတ်တိနာနေအလုံးချုပ်သွားတယ်။အဲ့တော့နိဗ္ဗာန်ဆိုတာလက်ကျမရှိချုပ်သွားတာနိဗ္ဗာန်ခေါ်တာနော်။ဘယ်အချိန်မှချုပ်တာတုံးဆိုရတပည့်ရတဲ့အချိန်မှချုပ်လိုက်တာအဲ့တော့ဘဝမှာဘဝခန္ဓာဆိုတာယုံနဲ့နံကိုခေါ်တာလေယုံနဲ့နံနှစ်ခုစလုံးဟာလက်ကျန်မရှိအောင်နောက်ထပ်ပြန်ဖြစ်ဖို့မရလောက်အောင်ချုပ်ငိမ့်သွားတယ်နောက်ဆုံးထက်တဲ့နောက်ဆုံးထက်တဲ့ရှိလိုက်တာနဲ့တကြိုင်နဲ့အနုပါတိသေတာနိဗ္ဗာန်ဥပါတိသေတာနိဗ္ဗာန်ဆိုတာကိရိတာတော့ချုပ်သွားတယ်ခန္ဓာကိုယ်ကကိရိတာရဲ့အကျိုးဆက်ခန္ဓာကြီးကကျန်နေသေးတယ်အဲ့ဒါကဥပါဒိသေတာနိဗ္ဗာန်ခန္ဓာပါချုပ်သွားပြီးနောက်ဆုံးထွက်တဲ့ရောက်သွားပြီဆိုရင်တော့ခန္ဓာလည်းမကြံတော့ဘူးဘာမှကိုမကြံတော့ဘူးပထမကအကြောင်းနဲ့ချုပ်တယ်ကိရိတာဆိုတာချုပ်တယ်ဒုတိယကကိရိတာရဲ့အကျိုးဖြစ်တယ်ခန္ဓာချုပ်တယ်
အကြောင်းကဘာမှချုပ်တယ်ကျိုးကတူတရားချုပ်တယ်အဲ့ဒီနောက်ကြတော့ဘာရှိအာမရှိတော့ဘဝအဆုံးသတ်သွားပြီအဲ့ဒါဆိုလို့အဲ့တော့ပုရုဇဉ်ကနေပြီးတော့သောတပန်ဖြစ်ပြောင်းသွားတယ်ဘဝဆင်းမြင့်နေဆိုတာအဲ့ဒါပဲကိရိတာတွေကိုတားဆီးတဲ့နေနေတဲ့နေရာမှာကိရိတာတွေကိုဖယ်ရှားတဲ့နေရာမှာသူကစွမ်းကုန်ဖယ်ရှားလိုက်တာ အရိယဖြစ်တာအဲ့ဒီအရိယဆိုတဲ့အတိတ်ကကိရိတာဟိအာရကကိရိတာမရှိတော့ကိရိတာတွေနဲ့ဝေးသွားပြီလို့ဆိုလို့ပေါ့ဒါကြောင့်မို့အရိယအစစ်အဲ့တော့ပြောရမယ်ဆိုလို့ရှင်အရိယအစစ်ဆိုတာယဟနာကျမသောတပ္ပမကိရိတာကြံနေတယ်တဂရကမှာကိရိတာကြံနေသေးတယ်အနာကမှာကိရိတာကြံနေသေးတယ် ฌานะอสิฌานะဖြစ်သွားပြီဆိုရင်กิริตาလက်ကျန်မရှိတဲ့อริยะอสิဖြစ်သွားပြီเนาะอริยะလို့ခေါ်နေတယ်အဲ့တော့ပုထုဇဉ်ကနေอริยะဘွားကိုပြောင်းနေဆိုတာအဲ့ဒီပုံစံနဲ့ပြောင်းနေတို့မှတ်သားသားယူကြမှာဖြစ်တယ်ပေါ့ဒါကสุลานิฏฐิตပါဠိမှာဆိုထားတဲ့ဟာကိုရှင်းပြီးတော့ဟောပြောတယ် ဒီတော့တော့နေကြတာကအနာကရအနာကနဲ့ပတ်သက်ပြီးတော့ဘဝလက်ချံအဆုပ်ပွဲတာတွေရှိသေးတယ်အဲ့ဒါတွေထားလိုက်နော်ဒီကျင်တဲ့လူတွေနေကြပေါ့မနေကျင်ရင်တော့အဲ့ဒါတော့တော့ဖြစ်ရင်ခုနှစ်ဘဝတကယ်ကန်ဆိုရင်နှစ်ဘဝအနာကဆိုတဘဝဒါပဲပြီးပြီမြတ်စွာဘုရားကလည်းဘဝကိုကြီးဝဲရမယ်ပြောထားတာအဲ့ဒါဟာတော့လုံးဝရှင်းတယ်ပေါ့နော် လုံးဝရှင်းတယ်တချို့ဖုံးစင်းသားဆိုပြီးတော့တောတဘာခေါနဘဝမကအောင်နှစ်ပြည့်တက်လို့ရှိရင်ပိုးနေလို့ရသေးတယ်လို့အရှိသေးတယ်လေနေကျင်တဲ့လူကတွေးတာလားတော့မသိဘူးပေါ့နော်မြတ်စွာဘုရားကတော့ဘဝကိုတစ်ဖြစ်တည်းဘဝလေးတော့ငါဖေကမချီးမွမ်းဘူးလို့ဟောထားတာပဲနော်မစင်ဟာနည်းနည်းလေးလေးနန္တာပဲဒါကြောင့်မို့ဘဝဟာနည်းနည်းလေးပဲဖြစ်စေကောင်းဘူး ဘဝဆုံးသတ်တာကောင်းတယ်လို့ဒီလိုဟောတာကိုမှတ်သားနိုင်ကြပြီတော့ပုရုဇဉ်ဘဝကနေပြီးတော့အရိယဘဝသို့တွန်းမြင့်နိုင်အောင်ကိုယ့်ရဲ့ကိရိတာတွေကိုဒါစီဟန္တာပယ်ရှားဖို့ကြိုးစားရမှာဖြစ်တယ်လို့ကိုယ်စီကိုယ်စီမှတ်သားပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း ကြည့်စေချာအောင်ရှင်ဖေရဖေရတပည့်တော်တို့သည်ဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတန်ရလျေဓမ္မတပည့် ရှင်ကျင်းပါပြုလုပ်ကြ၍အဝတ္တဒါနဓမ္မဒါနတရားလှူတော်ကိုပြုလုပ်ကြပါကုန်၏တရားတော်မြတ်ကိုကျွတ်တိလေးမြတ်စွာမမတ်သာသာအာယုန်ထားလျင်ငါကြားကြပါကုန်၏ တရားတော်မြတ်ကိုတတ္တပဝုထုအစုစုလိုဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထောက်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါသေးသည်။ ဤကောင်းမှုဤဖို့ပါကကိုအမိအဖာအဖို့ဖွာရှင်မျိုးညာတိတို့အားကုသိုလ်အမြဝေငှပါကုန်၏အသနာတော်ဆောင်နှင့်လောကဆောင်နှင့်တို့အားကုသိုလ်အမြဝေငှပါကုန်၏သုံးသက်တဘုံ
ဒီကုသိုလ်များကြောင့်ဘတ်တော်တို့သည်ကုသိုလ်များကိုစီရာကြကုန်သည်ဖြစ်၏ကုစိတ်နှပြချမ်းသာကြသည်ဖြစ်ကြပါသည်ကုန်သတည်း